Canablas Sport ပရိသတ်များ အားလုံးပဲ မင်္ဂလာပါ အားကစား နေ့စွဲ အစီအစဉ် ကနေ ကြိုဆိုပါရစေ ဒီ အစီအစဉ် ရဲ့ ခေါင်းစဉ် အတိုင်း နေ့စွဲ တွေမှာ တည်ရှိနေတဲ့ Canablas Sport ရဲ့ အားကစား အစီအစဉ် ကောင်းတွေကို ကျွန်တော် ကျော်ကိုနဲ့ အတူ ကို ပီတာက ပြောပြပေးမှာပါ နွေမာလာ 28 ရက်နေ့ Super Sunday မှာတော့ အပတ်စဉ် ထုတ်လွှင့် ပြသပေးနေတဲ့ Sport Class ဆိုတဲ့ အစီအစဉ် ရှိပါတယ် ဒီ အစီအစဉ် ကတော့ အပတ်စဉ် ကျွန်တော်တို့ ဒါ Canablas Sport ရုပ်သံ line တွေမှာ ထုတ်လွှင့် ပြသပေးနေတဲ့ အားကစား ပြိုင်ပွဲတွေရဲ့ အကြောင်းကို ကျွန်တော် Canablas Sport ဝိုင်းတော် သားတွေက ပြန်လည် သုံးသပ် ဆွေးနွေး တင်ဆက်ပေးနေတဲ့ အစီအစဉ်မှာ ဒီ အစီအစဉ် ကို အပတ်စဉ် တနင်္ဂနွေ နေ့တိုင်း Canablas Sport 2 ရုပ်သံ line ကနေပြီးတော့ နေ့လေ 12 နာရီ မှာ တစ်ချိန် ဒါ ည 9 နာရီ မှာ တစ်ချိန် စုစုပေါင်း 2 ချိန် တိတိ ထုတ်လွှင့် ပြသပေးလျက် ရှိပါတယ် ဆိုတော့ November 28 ရက်နေ့ မှာတော့ ဒါ တကယ် မြမယူက လဝိ ပြိုင်ပွဲကြီးက ဒါ Canablas မှာ ပြန်လာပါပြီ ပေါ့ ရောက်ရှိလာ ဆိုတော့ The Great Lawe TGL 1 ဒါမြမယူကလေဝေပြိုင်ပွဲကြီးကို November 28 ရက်နေ့ နေ့လည် 2 နာရီအချိန်မှာ Canablas Sport 1 ရုပ်သံလိုင်းနဲ့ Canablas Application နှုတ်ကနေ ဓာတ်ရိုက်ကြည့်ရှု ခံစားနိုင်ပြီဖြစ်တဲ့အကြောင်းလည်း သတင်းကောင်းပါလိုက်ရပါတယ်ခင်ဗျ ဟုတ်ကဲ့ပါ The Great Lawe TGL 1 မြမယူကလေဝေပြိုင်ပွဲကြီးမှာတော့ ဒါ ပရိသတ် အကြိုက် ခေါင်းပွဲကြီးအဖြစ် ဒါ Soling Wu နဲ့ ဒါ တုတ်တက် ဝင်လိုင်းတို့က ဒါ ရှင်ပြိုင်သွားမှာဖြစ်ပါတယ် ဟုတ်ပါတယ် ဒူးခေါင်းပွဲကြီးအဖြစ် စီရင်ထားတာတော့ ဒါ လဝေ မှာ ဒါ တက်လူကြီးဖြစ်နေတဲ့ ဒူးတက်ဆုံးဥစားသမားကြီးဖြစ်တဲ့ ဒါကျော်စွာဝင်းနဲ့မင်းထက်အောင်တို့ကိုဒါဒုတိယခေါင်းပွဲအဖြစ်ကျွန်တော်စီရင်ထားတာဖြစ်ပါတယ်ဒီကောင်ခေါင်းပွဲနဲ့ဒုကောင်ပွဲကဒါပရိသတ်အကြိုက်တွဲဆိုင်နေဖြစ်မယ်လို့လည်းယူဆပါတယ်ဒါကြောင့်မို့လို့ဒီ The Great Lawe TGL 1 မြမယူကလေဝေပြိုင်ပွဲကြီးကိုပရိသတ်တွေလက်မှတ်တော့တန်းဆောင်ကြည့်ရှုဖို့တိုက်တွန်းခြင်းပါတယ်ခင်ဗျ November 28 ရက်နေ့ရဲ့ အားသာ season ကောင်းတွေကိုကျေနပ်အားလိမ်မယ်လို့မျှော်လင့်ပါတယ်ဒီ season တွေကိုလက်မှတ်တော့တန်းဆောင်ကြည့်ရှုဖို့လည်းတိုက်တွန်းခြင်းပါတယ်ကျွန်တော်ပီတာပါကျွန်တော်ချော်ကိုပါ